အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ review လုပ်မယ့်ဖနက်ကတော့2023နှစ်မှာကျွန်တော်အကြိုက်ဆုံးလို့ပြောလို့ရတဲ့ဖနက်တရံဖြစ်တယ်ဆိုတော့ဒီဖနက်ကသူ့ရဲ့ NFT နဲ့ချိတ်ဆက်ပြီးတော့ activate လုပ်လို့ရတဲ့ဖနက်တရံဖြစ်တယ်လို့ကျွန်တော်ထင်ထားတာတဲ့ပို့ပြီးတော့မိုက်တဲ့ဖနက်တရံလည်းဖြစ်ပါတယ်အဲ့ဒါအရာဒီ Takashi Murakami ကိုယ်တိုင်ဒီဇိုင်းထုတ်ထားတဲ့ Air Force One ဖနက်10မျိုးပြင်တခြား clothing item တွေလည်းပါပါတယ်ဆိုတော့ပြီးတော့မှသူက physical version ကိုထပ်ပြီးထုတ်တာပေါ့နော်ဆိုတော့ကျွန်တော်ဒီဖနက်တွေကိုဘယ်လိုမျိုးဝယ်လဲဆိုတော့ဒီဖနက်တွေဝယ်ဖို့အတွက်ကသူ့ရဲ့သက်ဆိုင်ရာ NFT တခုကဒါကိုရှိမှရှိရမယ်ကိုဝယ်ထားပြီးသားဖြစ်ရမယ်ပေါ့နော်အဲ့ဒီ NFT ရှိတော့မှသူရဲ့ physical item နဲ့ကိုလဲလှယ်လို့ရမှာဖြစ်ပါတယ် physical item နဲ့လဲလို့ရတဲ့ပွဲရကြတော့2023 April လ24ရက်နေ့ကနေပြီးတော့ဒီ May 10ရက်နေ့အထိကျင်းပတဲ့ Fortune Event မှာသူကဒီ physical item နဲ့သူရဲ့ဒီ NFT နဲ့ကျွန်တော် exchange လုပ်ပြီးတော့လဲလှယ်လို့ရတာဖြစ်ပါတယ်ဆိုတော့အဲ့ဒီပွဲမှာသူကဒီ detail ကိုလည်းသူကလက်ဆောင်အနေနဲ့ပေးပါတယ်ဆိုတော့ site ကလည်းကိုယ်စိတ်ကြိုက်ရွေးချယ်လို့ရတယ်တီးရလည်းတော်တော်မိုက်ပါတယ်ဆိုတော့ဒီလိုမျိုးလဲလှယ်ဖို့အတွက်ကတော့သူ့ရဲ့သက်ဆိုင်ရာ NFT တခုကိုကဝယ်ထားရမယ်အဲ့လိုမျိုးပေါ့နော်ဥပမာကျွန်တော်တို့ကဒီ Murakami drip ကိုလိုချင်တယ်ဆိုရှင် Murakami drip NFT ကိုရှိမှရှိရမယ် Genesis လိုချင်တယ်ဆိုရှင် Genesis ရဲ့ NFT ကိုရှိမှရှိရမယ် Murakami DNA လိုချင်တယ်ဆိုရှင် Murakami DNA ရဲ့ NFT ကိုရှိမှရှိရမယ်ပေါ့နော်အဲ့မှာကျွန်တော်ပြောတာတခုရှိတာကကိုပိုင်တဲ့ NFT ကိုဒီ physical item တခုနဲ့လဲလိုက်ပြီဆိုတာနဲ့ကို့မှာရှိတဲ့ဒီ NFT ရဲ့ကုန်းနံပါတ်ကပြောင်းသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီငကိုမူရင်း ERC 1155ကုန်းနံပါတ်ကနေပြီးတော့ ERC 721ကိုပြောင်းသွားမှာဖြစ်တယ်ဆိုတော့ပုံစံရဆိုရင်တော့ဒီပုံစံနေပြီးတော့ဒီပုံစံပြောင်းသွားမှာဖြစ်ပါတယ်ဆိုတော့ဒီပြောင်းလဲသွားတဲ့ NFT ကရောဘာတွေဆက်လုပ်လို့ရတယ်ပေါ့နော်သူ့မှာလည်းတမိုးတက်တခုရှိနေသေးတယ်အဲ့ဒါကိုပေါက်စည်းတိုင်းရောင်းရင်လည်းရောင်းလို့ရတယ်မရောင်းမဲနဲ့ကျွန်တော်တို့ဒီ physical item နဲ့ဒီချိတ်ဆက်ပြီးတော့ activate လည်းလုပ်လို့ရတယ်ဆိုတော့ကျွန်တော်ဒီငကိုမူရင်း NFT ရဲ့တန်ဖိုးကဒီ physical တဲ့ကိုရောက်သွားတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါတော့ကျွန်တော်ဒီ NFT နဲ့ physical ပဲအကြောင်းကြားတဲ့ဟာကိုပေါ့နော်ချိတ်ဆက်ပုံတွေကိုနားလည်အောင်ရှင်းပြရတာဖြစ်ပါတယ်အခုကျွန်တော်ဖနက်ကိုချက်ကြည့်လိုက်အောင်ဆိုတော့ဒီဖနက်က order မှာတဲ့အခါမှာ Fortune Event မှာ order တင်လိုက်ရတာပေါ့နော်ဒါပေမဲ့လို့တကယ်တမ်းရောက်လာတာကအောက်တိုဘာကျော်မရောက်လာဆိုတော့6လဝန်းကျင်လောက်စောင့်လိုက်ရတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော် okay ကျွန်တော်ဒီဖနက်ကိုချက်ကြည့်ပါမယ်ဒါဖနက် unbox လုပ်ခင်ဒီကောင်ပေါ့နော်ဒါကသူလက်ဆောင်ပေးတဲ့ဒီဖြစ်ပါတယ်ကျွန်တော်တီးကိုရင်ကြည့်ပါမယ်ဒါတော့သူ8ပေါ့နော်8 okay ဒါသူ့ရဲ့ဒီပါဆိုဒီကောင်ကမိုက်တာဒီမှာသူကနောက်ကြောဘက်မှာပါကြောဘက်မှာပါတာတဲ့ဒီကောင်လေးပေါ့နော်ကျွန်တော်တို့နဲ့10မျိုးကို print လုပ်ထားတယ်စီးရိုက်ထားမှာမဟုတ်ဘဲနဲ့သူကအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ digital print ပုံမျိုးလုပ်ထားတယ်အသားကောစီးသားတွေရောတော်တော်လေးကိုမိုက်တယ်ဒါလက်ဆောင်ပေးရဆိုပြီးမှလို့ပေါ်ပဲတော့မဟုတ်ဘူးပေါ့နော်တော်လေးမိုက်ပါတယ်အင်ကြီးအသားလည်းတော်လေးမိုက်တယ်ဒီကောင်မှာဒီကောင်ပေါ့နော်တော်လေးမိုက်ပါတယ်ဒါတော့သူရဲ့အင်ကြီးပါပြီးကျွန်တော်ဖနက်ကိုတစ်ချက်ဆက်ကြည့်မယ်ဒီအင်ကြီးမှာလည်းထူးခြားတာတခုပါတယ်ပြီးတော့မှပြမယ်โอเคဒါကတော့ဖနက်ဆိုတော့ဒါကတော့ Nike Rtfkt နဲ့ Takashi Murakami တို့ collab လုပ်ထားတဲ့ဖနက်ဖြစ်ပါတယ်အောက်ဒီဇိုင်းကလည်းကျွန်တော်ပုံမှန်မြင်နေရပုံစံမျိုးနဲ့မတူဘူး detail လေးပါလေးတော်လေးမိုက်တယ်မစိုးပေါ့နော်ဆိုတော့ဒီဘက်မှာဒါ Rtfkt ရဲ့ blade ပေါ့နော် blade ပုံစံလေးထည့်ပေးထားတယ် logo လေးထည့်ပေးထားတယ်ဒီဘက်မှာ Rtfkt စာလာထည့်ထားတယ်ဒီဘက်မှာ clone ace 3 box ကိုမှသူကဒါအလျားလိုက်ထောရတဲ့ပုံစံမျိုးပေါ့နော်ဒါဒီမှာ8လေးထပ်ပါသေးတယ်ဒီ8တွေကလည်းပြင်မာကိုင်းချင်ပိုးပြီးတည်တာတဲ့ဒီကောင်လေးက quality ရော detail ရောတော်တော်လေးမိုက်တယ်ကျွန်တော်ပုံမှန်မြင်နေကြပုံစံနေနဲ့မတူဘူးပေါ့နော်တော်တော်လေးမိုက်ပါတယ်ဒါဆိုလဲအဲ့လိုမျိုး reflective ပုံစံမျိုးပေါ့နော် reflective ပုံစံမျိုးထည့်ထားတာတော်တော်လေးကိုပါတယ်ဒီကောင်လေးဆိုလဲအကျူရောကုတ်တွေပါပါတယ်ဒါတော့ open paper ပါ okay ကျွန်တော်ခဏလေးကြည့်မယ် open paper ဆိုနှစ်ထပ်လာMurakami drip Air Force One
Takashi Murakami Air Force One Rtfkt နဲ့ collab လုပ်ထားတဲ့ဖနက်ဖြစ်ပါတယ် physical pair ဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီဖနက်ကိုအရင်ဆုံးကြည့်မယ်ဆိုလို့ရှိရင်ဖနက်ကကျွန်တော်ထင်းထားတဲ့ပုံစံမျိုးထက်အများကြီးပိုပြီးတော့ detail လဲမိုက်တယ်လို့ leather တွေဘာတွေရောတော်တော်လေးပိုပြီးတော့မိုက်ပါတယ် shoes ကိုမှဒါ silver reflector နဲ့ဒီဘက်ကကျတော့ဒါ Rtfkt ရဲ့ blade ပေါ့နော်အားလေးထည့်ထားတယ်ဆိုတော့တော်တော်လေးမစိုးဘူးလို့ပြောလို့ရပါဘောနော် leather ဆိုလို့ရှိရင်လည်းသူကတော်တော်လေးမိုက်တယ်ပေါ့နော် leather လည်းတော်တော်လေးကောင်းတဲ့ leather မျိုးထည့်ထားတယ် premium ဆန်တဲ့ leather မျိုးပေါ့နော်ဒီဘက်အတွင်းနေမှာဆိုရှင်လည်းဒါ leather ပဲနောက်မှာက clone H logo ရဲ့ Takashi Murakami ရဲ့ ကန်ကန် kiki logo ရဲ့စာသားလေးတွေကိုဒါ stitching လုပ်ထားတယ်ဒီကောင်လေးဆိုလို့ရှိရင် material ကကော့မဟုတ်ဘူးအဲ့လိုမျိုးပေါ့နော် steel ပုံစံမျိုးမှထည့်ထားတာဖြစ်တယ်ဒါလေးကတော့ clone H ဆိုတဲ့ logo လေးနဲ့ပေါ့ဒါလေးတော်တော်လေးမိုက်ပါတယ်ရှာမာကဒီမှာ Rtfkt ဆိုတဲ့စာသားနဲ့ logo ထည့်ထားတယ်ဒါဘယ်ဘက်ပေါ့နော်ညာဘက်ကကျတော့ Nike logo ထည့်ထားတယ်ဒါတော့သူ့ရဲ့ insole ပေါ့နော် insole မှာ clone H ဆိုတဲ့စာသားလေးပါတယ်သူ့ရဲ့ insole ဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဒီကောင်ကဒီဖက်ရဲ့ဒါစုစုပေါင်း stock က total supply က 3822 yen 3822 yen ပဲထုတ်တာဖြစ်ပါတယ်ဒီက digital unit ကကျတော့4182 yen ပေါ့နော်ဆိုတော့အရင်ကြီးတော်လေးနည်းပါတယ်ဒါတော့မှဒီကောင်ကဒီထုတ်တဲ့ထဲမှာအရင်ကြီးအများဆုံးပဲလို့ကျွန်တော်ပြောလို့ရတဲ့အရင်ဖြစ်ပါတယ်ဒီကောင်လည်းအလားဆုံးပဲဒါ Murakami DNA ကျတော့ဈေးတော်တော်ကြီးများသွားပြီဈေးတော်တော်ကြီးတော့ဈေးအရင်မြောက်သွားပြီပေါ့နော်ဆိုတော့ဒီဖနက်ကဈေးပေါ့နော်ဒီဖနက်ကဈေးကလောလောဆယ်မှာဒေါ်လာ1900နဲ့2000ဝန်းကျင်လောက်မှရှိပါတယ်ဆိုတော့မြန်မာငွေနဲ့ဆိုလို့ရှိရင်လောလောဆယ်မှာ350အထက်လောက်မှရှိတယ်ပေါ့နော်ဆိုတော့ဒီကောင်းရဲ့ကျွန်တော်ထူးခြားတဲ့အချက်ကလေးကိုပြမယ်ပေါ့နော်ဆိုတော့ဒီကောင်းလေးဒါလေးထည့်တယ်ဒါဒီနေရာမှာ NFC chip လေးပါတယ်ဒီဟာကိုကျွန်တော်တို့ဖုန်းနဲ့ချိတ်လိုက်မယ်ဆိုလို့ရှိရင်ဒါလေးပေါ်လာမှာပေါ့နော်ဒါကိုယ့်ရဲ့ wallet နဲ့ချိတ်ပြီးတော့ဒါ activate လုပ်ရတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီကောင်ကိုချိတ်လည်းမချိတ်ဘူးစီးလည်းမစီးပါဘူးဘာလို့လဲဆိုတော့နောက်ပိုင်းဈေးတက်ရင်ပြန်ရောက်မှာဖြစ်ပါတယ်ဆိုတော့အင်ဂျီမှာကျတော့ဒီနေရာလေးမှာပါတာဖြစ်ပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ချိတ်လိုက်တာနဲ့ဒါပဲဒါမျိုးလေးပေါ်လာဆိုတော့ဒီဖနက်ကိုဘယ်လိုမြင်လဲဆိုလို့ရှိရင်ကျွန်တော်နေရတော့အနာဂတ် lifestyle မှာဒါကြုံတွေ့ရမယ် NFT တွေပဲဒါ Nike လိုကုမ္ပဏီကနှစ်30လောက်တက်တန်းရှိနေပြီဖြစ်တဲ့လုံးဝခံဝင်ဆန်တဲ့ Air Force One လိုမျိုးဖနက်တရံရယ်ဒါမိုင်းချောင်းရှိတဲ့ဖနက်တရံပေါ့နော်ဘလိုဖနက်တရံရယ် Takashi Murakami လိုမျိုးဒါကဘာမှနာမည်ကြီးတဲ့ဒါမိုင်းဝင်မဲ့ artist တယောက်နဲ့ collab လုပ်ထားတာဖြစ်တဲ့အတွက်ဒီလိုမျိုး story ကောင်းပေါ့နော်ဒီလိုမျိုးအကြောင်းအရာကောင်းတွေအားလုံးစုထားတာဖြစ်တဲ့အတွက်ဒီဖနက်ကိုကျွန်တော်အနေနဲ့ကြိုက်ပါတယ်ဆိုတော့ကျွန်တော်ဒီဗီဒီယိုမှာ giveaway ပေးမယ့်အစီအစဉ်လေးတစ်ခုထည့်ထားပါတယ်ဆိုတော့ဒါကတော့ပေါ့ပါပေါ့နော်ဒါလေးပေးမှာဖြစ်ပါတယ် Takashi Murakami စိုင်းကဝယ်ထားတဲ့ဒါ keychain လေးပေါ့နော်ဒါခုနောက်ဆုံးထွက်တဲ့ဟာလေးတန်ဖိုးအပြင်ကတော့3သိန်းလောက်ပဲရှိပါတယ်ငွေ3သိန်းဝန်းကျင်လောက်ရှိတယ်ဆိုတော့ဘာလို့မှလဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာ Takashi Murakami ဆိုတဲ့စကားလုံးရယ် NFT ဆိုတဲ့စကားလုံးရယ် Nike Air Force One ဆိုတဲ့စကားလုံးရယ်အဲ့ဒါဒီဗီဒီယိုတစ်ခုလုံးမှာဘယ်နှကြိမ်ပြောသွားလဲဆိုတာကို comment မှာရေးပေးရမှာဖြစ်ပါတယ်ဆိုတော့ဒီ winner ကိုကျွန်တော်က comment picker နဲ့ live လုပ်ပြီးတော့ပြန်ရွေးပေးမယ် winner ရွေးမယ့်ရက်ကိုလည်းကျွန်တော်ပြန်ပြီးတော့ကြေညာပေးမှာဖြစ်ပါတယ်ဆိုတော့comment picker နဲ့ရွေးတဲ့အခါမှာရွေးလိုက်တဲ့သူကအဖြေမှန်တယ်ဆိုလို့ရှိရင်တော့ဒါလေးကိုရမှာပေါ့နော်ဒီကောင်လေးကိုရပါမယ်ဆိုတော့ရွေးလိုက်တဲ့သူကအဖြေမမှန်ဘူးဆိုရှင်နောက်တစ်ခါထပ်ပြီးတော့ရွေးပါမယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်